ရေစကြည်လကိုဖရာသခင်ကယူပါယုံအနေနဲ့ဖရာရဲ့ဗိမာန်တော်ကြီးကိုခေါ်သွားတာဖြစ်တယ်။ယူပါယုံကဗိမာန်တော်ထဲကနေပြီးတော့ရေတွေစီးထွက်နေတာကိုသူမြင်ရတယ်။ဟာလေလုယာ။ဗိမာန်တော်ရဲ့ရေကအရှိဘက်ကိုထွက်နေတယ်တဲ့နော်။အဲ့တော့အားလုံးပဲဒီမှာနားလေစေခြင်းနဲ့ရေဆိုတဲ့အရာတွေကျမတို့လူသားတိုင်းရဲ့ဘဝအတွက်မရှိမဖြစ်လိုအပ်သောအရာတစ်ခုဖြစ်ပါတယ်။ဖရာသခင်ရဲ့အိမ်တော်ကနေဖရာကလူသားတွေအတွက်အသက်ရှင်ရအသက်ရေကိုစီးထွက်စေမယ်ဆိုတာကိုဒီနေ့စကားပြောနေတာဖြစ်တယ်။လူတွေတော်တော်များများကရေကိုအခြားနေရာတွေကနေရှာကြတယ်ရည်ဆိုတဲ့သူတို့ဘဝအတွက်လိုအပ်တဲ့မရှိမဖြစ်လိုအပ်တဲ့အရာကိုအခြားနေရာတွေကနေရှာတယ်အချို့လူတွေကလည်းရုပ်ရှင်တွေကနေရှာတယ်အချို့လူတွေကလည်းပတ်စံကနေရှာတယ်ဈေးပွားရေးကနေရှာတယ်ငါတို့ဘဝအတွက်လိုအပ်တဲ့အရာငါတို့ဘေကနေရနိုင်မလဲလူတွေကရှာနေအမေစီတိလားရေစီးစင်းတဲ့တခုရီးသောနေရာကဖရာသခင်ရဲ့အိမ်တော်ဖြစ်တယ်ဖရာရဲ့အိမ်တော်ဆိုတဲ့ဖရာသခင်ရဲ့မျက်မှောက်တော်ထဲကနေမြင့်ရေဟာseason နေတာဖြစ်တယ်ဘဝတတားတွေမှာလမ်းဆန်းခြင်းတွေကိုယူဆောင်လာပေးတဲ့ရေကျမတို့စာငတ်မှုတွေကိုပြေပြောင်းနိုင်တဲ့ပြေပြောင်းမှုတွေကိုဖြစ်စေတဲ့ကျမတို့ရဲ့အထဲမှာရောင်ရဲတင်းတိမ်ကျေနပ်မှုကိုဖြစ်စေတဲ့ရေဟာဖရာသခင်ရဲ့မျက်မှောက်တော်တွေကနေပဲ season ပါတယ်ယေရှုရဲ့တကြားမလို့အမျိုးသမီးတစ်ယောက်ကိုသူကပြောတယ်နော်ရှမာရိမြို့မှာရှိအမျိုးသမီးကိုပြောတယ်ငါဘာလုပ်လဲဆိုတာသိလို့ရှင်မင်းငါစီမှာရေကိုတောင်းလိုက်မယ်ငါပေးတဲ့ရေကတောက်ပြီးနောက်တစ်ဖန်ရေမစာရဟာလေလုယာဒီနေ့ကျမတို့ရဲ့အတွင်းနှလုံးသားကိုပြေဝစေတဲ့ရေဟာဖခင်ရဲ့မျက်မှောက်တော်တွေကနေပဲစီစဉ်တာဖြစ်တယ်ဒါကြောင့်သင်ဟာအသင်းတော်နဲ့ချိတ်ဆက်ထားတဲ့အတ္တဖြစ်ဖို့လိုတယ်မျက်မှောက်တော်နဲ့ချိတ်ဆက်ထားတဲ့အတ္တဖြစ်ဖို့ရန်အတွက်လိုတယ်ဒီမှာဖခင်ပေါ်ပြတဲ့မြင့်ရေဟာတန်ရှင်သောဝိညာဉ်တော်ရဲ့မြင့်ရည်ကိုပြောနေတာဖြစ်တယ်။မိတ်ဆွေသိလား။တန်ရှင်သောဝိညာဉ်တော်မြင့်ရည်ကကျမတို့ရဲ့ဘဝအတွက်မရှိမဖြစ်လိုအပ်သောအရာဖြစ်တယ်။ကျမတို့ကဝိညာဉ်ပဂတိရှိတဲ့အတွက်ဝိညာဉ်ပဂတိနဲ့ဆိုင်တဲ့အရာတွေကိုသာဆွဲလန်းရမယ်။ဘာလို့ဆွဲလန်းရမလဲ။ဖခင်သခင်မျက်မှောက်တော်ဖခင်သခင်ဝိညာဉ်တော်ရဲ့မြင့်ရည်ကိုကျမတို့ကဆွဲလန်းရမယ်။ဒီနေ့မှာအပေးခြင်းနဲ့ဝိညာဉ်တော်မြင့်ရည်ရဲ့ပြင်ပမှာမနေပါနဲ့။ဝိညာဉ်တော်မြင့်ရည်နဲ့မချိတ်ဆက်ဖဲနဲ့မနေပါနဲ့ဖရာသခင်ကတွေ့သားသမီးတွေကိုပြောနေငါရဲ့အိမ်တော်က၆တွေ့နေတဲ့အိမ်တော်မဟုတ်ငါရဲ့အိမ်တော်ကမြင့်ရည်စီးစင်းနေတဲ့အိမ်တော်ဖြစ်တယ်ဖရာရဲ့အိမ်တော်လာတဲ့ခါမှာမြင့်ရည်ကိုကျမတို့မျောလင့်ဖို့ရန်အတွက်လိုတယ်မြင့်ရည်ကိုကျမတို့ကဆွဲလန်းရမယ်မြင့်ရည်ကိုကျမတို့ကလိုချင်ရမယ်ဆွဲလန်းနေဆိုတာကမဖြစ်မနေကျမတို့ရှာတော့အရာကျမတို့ဖခင်ရဲ့မျက်မှောက်တော်ကိုကျမတို့မဖြစ်မနေရှာရမယ်ကိုရောဖခင်ရဲ့မျက်မှောက်တော်လာတဲ့ခါမှာကျွန်ုပ်ကိုလန်းဆန်းစေပါကိုရောရဲ့ဝိညာဉ်တော်ရဲ့မြင့်ရည်ကိုကျွန်တော်ကျမလိုချင်တယ်အာမင်ဝိညာဉ်တော်ဦးဆောင်ပြီးတော့သွားတဲ့အသက်တာကိုကျွန်တော်လိုချင်တယ်ကျမလိုချင်တယ်အဲ့မြင့်ရည်ထဲမှာကူးခတ်တဲ့အသက်တာကျွန်တော်ကျမဖြစ်ချင်တယ်ဟာလေလုယာမိုးရှေပြောသလိုပဲကိုရောမျက်မှောက်တော်မပါဘဲနဲ့ကျွန်ုပ်ကိုဘေးကမှမပို့ပါနဲ့အချို့လူတွေကဘဝမှာကောင်းကြီးခံစားရမယ်ဆိုရင်ဘေးကိုမဆိုသွားချင်တယ်။ဒါပေမဲ့မောရှီကတော့ပြောတယ်ကိုရောမြင့်ရည်မပါဘဲနဲ့။ကိုရောမျက်မှောက်တော်ထင်ရှားတဲ့ဘုံတော်မပါဘဲနဲ့ကျွန်တော်တို့ဒီနေရာကနေမခေါ်သွားပါနဲ့။ဒါနဲ့ကျမတို့မျက်မှောက်တော်အဲ့လောက်စာငတ်သလား။ဖရာသခင်ရဲ့ဝိညာဉ်တော်ရဲ့မြင့်ရည်ကိုကျမတို့အဲ့လောက်စာငတ်သလား။အချို့လူတွေကနော်ထိုဝိညာဉ်တော်ရဲ့မြင့်ရည်ထဲမှာခဏတာပဲစိန်ပြီးတော့ပြန်ထွက်သွားတယ်။ပြီးတော့၆တွေ့တဲ့ဘဝမှာရက်ပေါင်းများစွာပြန်လဲအသက်ရှင်တယ်။ဘုရားတရားကျမတို့ကိုအဲ့လိုမျိုးတွားစေချင်တာမဟုတ်ထုံမြင့်ရည်ထဲမှာအစင်မြဲကူးခတ်စေချင်တာဖြစ်တယ်။ဝိညာဉ်တော်ရဲ့မြင့်ရည်နဲ့ချိတ်ဆက်ထားဖို့လိုအပ်တယ်။အခုခက်တော့နော်ကျမတို့ကမြစ်တီချောင်းနေနာမှာမနေတော့ဒါပေမဲ့အရင်တုန်းကဆိုရင်အရင်တုန်းကအခုလိုမျိုးနော်ရေတွင်းတွေမတူးတဲ့ခက်ပေါ့နော်အရင်တုန်းကလို့အခုလိုမျိုးဒီ pumping system တွေမရှိသေးတဲ့ခက်မှာဆိုရင်ရေပိုက်လိုင်းတွေမရှိသေးတဲ့ခက်မှာဆိုရင်လူတွေကဗမာပဲစတဲ့ချရလဲဆိုအဲ့လိုမြစ်တီချောင်းနေရှိတဲ့နားမှာပဲသူတို့ရဲ့အိမ်တွေကိုစောက်ပြီးတော့နေရတာဖြစ်တယ်။ဘာကြောင့်လဲဆိုအဲ့နားမှာနေမှပဲသူတို့ကရေတောက်လို့ရမှာလေ။အဲ့နားမှာနေမှပဲသူတို့တန်ရှင်းရေးတွေလုပ်လို့ရမှာအဝတ်လျှော်တာပဲဖြစ်ဖြစ်တကိုယ်ရေးတန်ရှင်းရေးအတွက်ပဲဖြစ်ဖြစ်ရေရှိတဲ့နေရာမှာလိုက်ပြီးလူတွေကရွေ့လျားပြီးတော့နေရတာဖြစ်တယ်။
ကျမတို့အသက်တာထဲမှာဝိညာဉ်တော်ရဲ့မျက်ရည်ရှိတဲ့နေရာမှာကျမတို့ကနေဖို့ရန်အတွက်လိုတယ်ဝိညာဉ်တော်ရဲ့မျက်မှောက်တော်ရှိတဲ့နေရာမှာကျမတို့ကနေဖို့လိုတယ်အဲ့ဒီမျက်မှောက်တော်ထဲမှာသွားလာဖို့လိုတယ်အချို့လူတွေရဲ့တသက်ဟာဖခင်ရဲ့မျက်မှောက်တော်နဲ့အဝေးကြီးမှာနေနေပြည့်စုံစားငါဘာဖြစ်လို့ဒီလို၆တွေ့ရလဲငါဘာကြောင့်မလို့ဒီလိုမျိုးစိတ်ပြက်ဝမ်းနည်းနေရတယ်ဘာကြောင့်လဲဆိုတော့ဖခင်မျက်မှောက်တော်နဲ့ဝေးနေလို့ဖြစ်တယ်ဖခင်ဝိညာဉ်တော်နဲ့ဝေးနေတဲ့အတွက်ကြောင့်ဒီဖခင်တကယ်ကျမတို့ကိုချိတ်ဆက်စေခြင်းနဲ့အာမင်မျက်နှာမှာနေပါဟာလေလုယာမျက်နှာမှာစိုက်တဲ့အပင်ကဲ့သို့ဖြစ်ပါ